ရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်ဆရာဆန်မြောက်အနောက်ရပ်ကွက်မြို့ပတ်လမ်းမှာရှိတဲ့နေအိမ်တွေပြိုကျပျက်စီးမှုကိုရတနာမြိုင်စောက်လုပ်ရေးကုမ္ပဏီကတာဝန်ယူဖြေရှင်းပေးခဲ့ပါတယ်။ဒေါ်ညူမာသက်ကသတင်းပေးပို့ထားပါတယ်ရှင်။မက်စလာ3ရက်နေ့ကရတနာမြိုင်စောက်လုပ်ရေးကအဆောက်အဦစောက်လုပ်ဖို့မြေတူးနေစဉ်မြို့ပတ်လမ်းမှာရှိတဲ့နေအိမ်ကိုလုံးပြိုကျပျက်စီးမှုဖြစ်ပေါ်ခဲ့တာပါ။အဲ့ဒီနင်းနာဆုံးရှုံးမှုတွေအတွက်ရတနာမြိုင်စောက်လုပ်ရေးကတာဝန်ရှိသူတွေနဲ့နေအိမ်ပိုင်ရှင်တွေဟာမက်စလာ5ရက်နေ့ကဗဟန်းမြို့နယ်ဆရာဆန်မြောက်အနောက်ရပ်ကွက်ရုံးမှာညှိနှိုင်းခဲ့ကြပါတယ်။အိမ်ကျွန်တော်တို့အိမ်စောက်မဲ့ကာလမရောက်ခင်မှာသူတို့တွေအားလုံးဒီရက်ွက်တဲမှာပဲနီးနီးနားနားမှာကိုလုံငန်းနဲ့လည်းအဆင်ပြေမဲ့နေရာလေးတွေလိုက်ငားပေးဖို့အတွက်တွေသူတို့အားလုံးအားအားဖြည့်ရှင်းပေးပါရဲ့တရက်နှစ်ရက်ပဲတရက်နှစ်ရက်အတွက်တွေမှာရအောင်ဖြည့်ရှင်းပေးပါရဲ့အခုဒီနေ့ပဲအခုအိမ်ငားတဲ့လူတွေအတွက်ကိုငွေချင်းနဲ့ကြာတော့တလောက်နှစ်သိန်းဆိုလဲနှစ်သိန်းမို့နှစ်သိန်းနှစ်ထောင်ဆိုဒါတွေသူတို့ကမညှို့မညင်မဲနဲ့သူတို့အားလုံးဖြည့်ရှင်းပြီးတော့ကူညီဆောင်ရွက်ပေးပါရဲ့ဟုတ်ပါတယ်နေအိမ်ပိုင်ရှင်တွေရဲ့လောလောဆယ်လိုအပ်ချက်ဖြစ်တဲ့အိမ်ငှားနေထိုင်မှုအတွေ့ရတနာမြိုင်စောက်လုပ်ရေးဘက်ကစီစဉ်ပေးခဲ့ပြီးပျက်စီးသွားတဲ့အိမ်တွေကိုပြန်လည်စောက်လုပ်ပေးဖို့တောင်းဆိုချက်ကိုလည်းရတနာမြိုင်စောက်လုပ်ရေးဘက်ကသဘောတူခဲ့ပါတယ်ကျွန်တော်ရှိမှာကအချက်နှစ်ချက်ရှိပါတယ်ဟုတ်ပထမအချက်ကျတော့အခုလောလောဆယ်အိမ်ပြိုရင်းပျက်စီးသွားတဲ့အတွက်ကျွန်တော်အိမ်ငှားဖို့အထူးစီစဉ်ထားပါတယ်စီစဉ်ထားတဲ့ဟာလည်းယနေ့ပဲကျွန်တော်စာချုပ်ချုပ်ပြီးတော့အိမ်ငှားနေပါပြီဟုတ်အိမ်ငှားပေးဖို့စီစဉ်လိုက်ပြီပေါ့နော်ဟုတ်ငွေအမောက်တစ်ခုနဲ့အဲကျွန်တော်တို့ဆောက်ပေးဖို့ကတော့အခုစီစဉ်နေပါတယ်ဟုတ်အခုလောလောဆယ်ကြတော့ကျွန်တော်တို့ဒီဘက်ပေးမှာအိမ်ယူရင်းပြည့်စည်တာဖြစ်တဲ့အတွက်ကျွန်တော်တို့လုပ်ငန်းကလောလောဆယ်ရပ်ဆိုင်ထားတယ်ဟုတ်ဒီရပ်ဆိုင်ထားပြီးတော့ဒီကျွန်တော်တို့လောလောဆယ်ရပ်ဆိုင်ထားတဲ့ကာလလေးမှာသူတို့အိမ်ကိုကျွန်တော်တို့ဆောက်ဖြစ်မှာမဟုတ်သေးပါဘူးခဏကျွန်တော်တို့ရှိရပြီးတာနဲ့တပြိုင်နက်သူတို့ရှိပါကျွန်တော်တို့တွဲဆောက်ဖို့အစီအစဉ်လုပ်ထားပါတယ်ဟုတ်အဲ့ဒီညှိနှိုင်းမှုကိုဗဟန်းမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါ်ညိုညိုသိန်းနဲ့သက်ဆိုင်ရာတာဝန်ရှိသူတွေကအသည့်သက်သေအဖြစ်လာရောက်ပေးခဲ့ကြပါတယ်။ဆရာဆံမြောက်အနောက်ရက်ကွက်မှာပေါ့နော်မထင်မှတ်ဖယ်နေပေါ့နော်ဒီအိမ်ကြီးပြကြတဲ့ကိစ္စပေါ့အဲ့ကိစ္စနဲ့ပတ်သက်ပြီးတော့မျက်နာတဲ့ပြည်သူလူထုကကျမကိုမနေရအညတာပေါ့နော်လာပြီးတော့ဟိုဖိတ်ခေါ်ပါတယ်ဖိတ်ခေါ်ပြီးတော့သူတို့ရဲ့နင်နာမှုတွေဆုံးရှုံးမှုတွေကိုပြရတယ်ပြီးတော့သူတို့အရေးကြီးဆုံးကသူတို့ရဲ့စိုးရိမ်မှုတွေပေါ့နော်သူတို့ဟာဒီလောလောဆယ်ကတော့အစင်ဟိုအစင်ပြေအောင်ကုမ္ပဏီကဖန်တီးပေးတာကတော့လောလောဆယ်ကတော့ဟုတ်ပါပြီအနောက်မှာသူတို့ဘာတွေဟိုဖြစ်နိုင်မလဲဖြစ်နိုင်မလဲဆိုတာကိုပေါ့နော်နောင်တော့ကိုသူတို့မှာစိုးရိမ်တော့ကတော်တော်ကြီးတာကိုတွေ့ရတယ်နေကိုလုံးကအိမ်နောက်စု23စုအတွက်အိမ်ငှားနေဖို့ဂျေတနာမြင်ဆောက်လို့ရေးကသိန်း200ကျော်ပေးရောခဲ့တယ်လို့သိရပါတယ်ရှင်ကျမညူမတက်ကသတင်းပေးပို့ထားတာပါ